ရာသီတွေပြောင်းလာတာနဲ့အမျှသူတို့ရဲ့ဘဝတွေလည်းပြောင်းလဲလာခဲ့တယ်။ရော်နယ်ဒိုရဲ့ပြောင်းရွှေ့ခြင်းဟာဂျူဗင်တက်စ်အတွက်ကဏ္ဍတစ်တစ်ခုဖြစ်လာခဲ့ပါတယ်။ဤနောက်ပသောရှုခင်းများနဲ့သမိုင်းကြောင်းကြွယ်ဝသောထရင်သည်ဤနိုဤတန်ရှင်းရာဌာနအသစ်ဖြစ်လာသည်။အီတလီလမ်းကြားများနဲ့နေဂျီနန်းစပစ်ချံများကြားတွင်သူတို့၏အချစ်များသည်ပိုမိုပွင့်လန်းလာခဲ့သည်။လူတူသူတို့သည်မိဘဖြစ်မှုကိုခင်မင်ရင်းနှီးကြပြီးသူတို့၏ပေါင်းဆက်မိသားစုနှင့်အတူအခိုက်အတန့်များကိုမျက်နှိုးကြသည်။ရော်နယ်ဒို၏ကလေးများသည်ဂျော်ဂျီနာကိုချစ်ခင်လာကဤတို့၏ဘဝများကိုကြွယ်ဝစေသည့်ပြုစုပျိုးထောင်မှုတစ်ခုအဖြစ်သူမ၏ရှေးမောက်တွင်မြင်တွေ့ခဲ့ရသည်မိသားစုအားလည်းရဲ့များတနင်္ဂနွေနေ့လယ်စာများနှင့်မိဘကြောင့်တွင်သုံးသောရိုးရှင်းသောညနေခင်းများသည်မျက်နှိုးဖွယ်အမတ်တရများဖြစ်လာသည်နှစ်တွေကြာလာခဲ့ပြီးရော်နယ်ဒိုရဲ့ဘောလုံးကစားသမားဘဝဟာစီးစားကိုရောက်ရှိလာချိန်မှာတော့ဂျော်ဂျီနာအပေါ်သူ့ရဲ့ချစ်ချင်းမေတ္တာကမလျှော့ပါခဲ့ပါဘူးမျှဝေထားသောအိမ်မက်များနှင့်မရင်းရင်သောပံ့ပိုးကူညီမှုများဖြင့်အမြင့်တွယ်နေသောဘဝတစ်ခုကိုတည်ဆောက်ခဲ့ကြပါသည်။အငိမ့်စားယူခြင်းကိုလည်းရက်ခေါ်တော်လဲသူ့အနားတွင်ရှိသောဂျော်ဂျီနာနှင့်အတူရော်နယ်ဒိုသည်သူ၏စိတ်အားထက်သန်မှုကိုစွန့်စားမှုအသစ်များဖြစ်သို့ပူပြောင်းသွားခဲ့သည်သူတို့၏ဇလန်းသည်မကြာခဏမိမောင်းထိုးပြနေတော်လဲကန်ဂျမာကချီနှောင်ထားတဲ့ဝိညာဉ်နှစ်ခုဖြစ်တဲ့ရော်နယ်ဒိုနဲ့ဂျော်ဂျီနာတို့ဟာစစ်မှန်တဲ့အချစ်ကကြော်ကြားမှုစိန်ခေါ်မှုတွေနဲ့မျှော်လင့်ချက်တွေကိုကြော်လွန်ကြောင်းပြသခဲ့ပါတယ်။သတင်းကောင်းစင်များကိုအစွဲလန်းဆွဲလန်းသောကဘာတွင်သူတို့၏အချစ်များသည်စစ်မှန်မှုကိုတတ်သိပြခဲ့ပြီးအများသူငါမျက်စိမိမ့်မိမ့်မိမ့်နဲ့ဝေးကွာသောနှလုံးသားထဲတွင်စစ်မှန်သောဆက်သွယ်မှုများအားလုံးကိုအတူအောင်ဖြစ်စေကြောင်းသတိပေးခဲ့သည်။ဇလန်းကိုတင်းနှစ်တက်မယ်လို့မျှော်လင့်ပါတဲ့အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Channel 4ကို Like and Subscribe လုပ်ပေးပါဦး။